Minglava Mesero, Dinero go rock savage jungle, intro Nene Nangation Piamapitten. Rock service or a message luve, who Patama the communication level ma bioke the luve, to our request ne respond as a pint coop power in it, to our service the coop there. Uma so in Guru lating as our Piamiro Rangiao. ROS1 package name. Package name hobby no run like video tele ob key command velocity put it not a note coup ROS1 okay that's why you go to service to you to check out no service they got the service TV service is so the road info chip your but you are service go pull a lady to tilo ya no tell to the market or a service go trade I got the check on go ROS service info information chia no kill hobby kill amachiro battle or type card the data sim kill type no to type go piara go to any type go chi on do message lo to type de don't be no message ba be dai service lo ko lo di kaung ko ji me so yin ROS service mo ROS SRV ဖြစ်သွားပြီno ROS SRV show ROS SRV show as in a kill no kill okay di ma so string name ဆိုတော့တွင်ပြီး data dash တွင်နော်ဒီ data dash dash 3ခုရဲ့အပေါ်ကကောင်က request ဖြစ်မယ် dash 3ခုရဲ့အောက်ကကောင်က response ဖြစ်မယ်ဒီဥပမာမှာ response ကိုသူမသုံးတာဘူး request ပဲသူလုပ်ထားတယ် string တစ်ခုကိုပို့မယ် request အနေနဲ့ဒီသဘောပေါ့နော် response တော့သူပြန်ယူ response video တော့သူ create မလုပ်ထားဘူးကဲဒါကတော့ဥပမာပြတာပါအခုဒီ service ကို service ကတော့များသောအားဖြင့်သူ့မှာပါတာထက်ဆိုင်ကိုဟာကိုဖန်တီးပြီးရေးရတာမျိုးပါ message လို့မဟုတ်ဘူးเนาะ service တွေကတော့ record response တွေကိုကိုဟာကို service ကိုယ်တိုင်ဖန်တီးပြီးရေးတာဖြစ်တယ်အခုအဲ့တော့ဟိုက service ကိုရေးပြမယ် service ရေးပြမယ်ဆိုတော့ကိုယ့်ရဲ့ package တွေကိုသွားမယ်အဲ့တော့ service ရေးတာလဲ message ရေးဆိုအတူတူပဲ file system level တင်တုံးကဟိုပြတယ်လို့ပေါ့เนาะသူ service ကလည်း service folder ထဲမှာရှိရမယ်အဲ့ service ဆိုတော့ SRV လို့ခေါ်တယ်MKDIR SRV so RM SCV RM SRV เนาะအဲ့တော့ SRV ထဲမှာဘာမှမရှိသေးဘူးအဲ့တော့ SRV ထဲမှာ service တစ်ခုဖန်တီးမယ် service ကထုံးစံတိုင်း ghost service ပို့ပါ ghost.srv ghost ဆိုနာမည်တူအောင်မယ် ghost srv .srv okay အဲ့ဒါဆိုရင် request ကြီးမယ် response ကြီးမယ်ဒီတစ်ခါလုပ်မဲ့ program ကတော့ service ကိုအသုံးပြုပြီးခဏပေါင်းခိုင်းမှာဖြစ်မယ် integer 3ခုကိုပို့လိုက်မယ်ဟိုလက်ခံရရှိတဲ့ note က service ကိုဟိုပြီးလို့ရှိရင် server ကသူက integer 3ခုကိုပေါင်းလိုက်မယ်ပေါင်းပြီး result အနေနဲ့ပြန်ထုတ်ပေးမှာဆိုတဲ့အခါကျတော့ကဲအဲ့တော့ရေးပြီပထမ integer 32a ဟုတ်ပြီ integer 32b integer 32c okay ဒါ request ပို့ခြင်းတဲ့ကောင်ကဲအခု response ရေးမယ်အဲ့တော့ချားပြလိုက် dash 3ခုချားမယ်เนาะအဲ့ဒီကောင်ရေးကြည့်ပြီးလို့ရှိရင်เนาะ integer 32 type sum okay ဒါဆိုရင် service file တစ်ခုကိုရေးပြီးပါပြီထုံးစံတိုင်းမယ်ပိတ်လိုက်ပါမယ်ပိတ်ပြီးလို့ရှိရင်ထုံးစံတိုင်းကိုတို့ message လုပ်သလိုပဲ package xml မှာ message generation message runtime ထည့်မယ်ပြီးလို့ရှိရင်တော့ကိုတို့ CMake list ကိုနည်းငယ်ပြင်အောင် CMake list ပြင်တဲ့ဟာကိုကြည့်အောင်ကိုယ့်ရဲ့ package တွေက CMake list ဖြစ်တယ်အမှပထမအဆုံး kicking package ကိုချက်ကြည့်အောင်okay ဒီမှာတွေ့ပြီ in package ကိုတွေ့ပြီဆိုတော့ဒီမှာသူက comment တွေအသုံးပြုထားတယ်ကိုကအဲ့တော့ comment တွေအကုန်လုံးကိုဖြုတ်လိုက်မယ် dependency ကဲ again ဒီမှာဘာထည့်မလဲဆိုတော့ message runtime ပြီးလို့ရှိရင်နောက်တစ်ခုက file package ကိုကြည့်မယ် control F နှိပ်တယ် file
find package ကိုကြည့်မယ် find package မှာလည်းဒီအတိုင်းပဲကိုတို့ဘာမှ find package မှာတော့ message generation ထည့်ပြီးသားဖြစ်ပြီအဲ့ဒါမလိုတော့ဘူးကဲနောက်တော့ add message file မှာတော့ကိုတို့မလိုတော့ဘူးเนาะ message မဟုတ်ဘူးဒီ can service ဆိုတော့အဲ့တော့ add service ကိုကြည့်အောင် control F add service service file ဆိုဒီမှာ comment ပြန်ဖြုတ်မယ် comment လေးတွေဖြုတ်ပြီးရင်သူ့ရဲ့ငကူပါတဲ့ဟာတွေကိုဖြတ်ပြမယ်ပြီးတော့ဒီမှာတို့ရဲ့ service နာမည်ရေးမယ်ခုနကကိုပေးခဲ့တာ goes.srv.service เนาะ service ဖြစ်မယ်ပြီးလို့ရှိရင် generate message ကိုကြည့်မယ် generate message ကဒီမှာစောနာတယ်ပြင်ပြီးသားဆိုတော့ရပြီမလို့တော့เนาะ okay ပြီးလို့ရှိရင်မေးတစ်ချက်လုပ်ကြည့်အောင်โอเคပြီးရင်တို့ဖန်တီးထားတဲ့ message ကိုတစ်ချက်ကြည့်အောင်အဲ့တော့ ROS service show package ကပါတော့ PSA ပြီးလို့ရှိရင်โอเคခုကြည့်အောင် ROS service show PSA go SRV เนาะโอเคအမှတွေ့ပြီ request 3ခု response က1ခု okay ဒီ service ကိုသုံးပြီးတော့ဒါဆိုရင် custom service တစ်ခုဖန်တီးပြီးသားဖြစ်သွားပြီခုတို့ communication method 3ခုမှာအဓိက basis မှာအဓိကကြရတဲ့ဒီ topic နီလန်းရဲ့ service နီလန်းရဲ့မှာအခုနောက်ဆုံးက service နီလန်းကိုရောက်နေပြီเนาะဒါက custom service တစ်ခုကိုဖန်တီးပုံကိုပြောပြတာဖြစ်တယ်နောက်ထပ် video သင်ခန်းစာတစ်ခုမှာတော့ဒီ service ကို CPP program နေပြီးတော့ဘယ်လိုထိန်းချုပ်ဘယ်လို control လုပ်မလဲဘယ်လိုပို့မလဲဘယ်လို response လုပ်မလဲ request လုပ်မလဲဒီဟာတွေကိုရှင်းပြမှာဖြစ်တယ်ကျေးဇူးတင်ပါတယ်